မြန်မာနိုင်ငံသူနိုင်ငံသားပေါင်းပြည်နေရေးတွေတွေကခင်ဝေးပြီးကိုစိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမနေကြည်ပါရှင်။ဒီကနေ့ဇွန်လ10ရက်နေ့စနေနေ့အတွက်တင်ဆက်ပေးမယ့်သတင်းကောင်းအစီအစဉ်တွေကတော့အကြံဖတ်စေအုပ်စုကအင်တာနက်ဖြတ်တောက်ခြင်းပိတ်ဆို့ခြင်းတွေနဲ့ဆက်လင်းပြီးမြို့သားညီညွတ်ရေးဆိုရကအကြံဉာဏ်ချက်ထုတ်ပြန်လိုက်တဲ့သတင်းနိုင်ငံခြားရေးဝန်ကြီးဒေါက်စင်မအောင်နဲ့ဩစတြေးလျနိုင်ငံပြည်နယ်လွှတ်တော်ကိုယ်စားလှယ်များတွေ့ဆုံဆွေးနွေးရတဲ့သတင်းခန်းလီခရိုင်နဲ့မော်လိုက်ခရိုင်အတွင်းပြုလုပ်ခဲ့တဲ့စီရေးတွေမှာအကြံဖတ်စေအုပ်စုထံကနေလက်နက်ခဲယံတွေတင်စီရမိခဲ့တယ်လို့အမတ်တေစစ်သေးသားအတည်ပြုလိုက်တဲ့သတင်းအကြံဖတ်စစ်ကောင်စီဘက်ကပိုကြီးတအူလက်နက်ခဲရံနဲ့အတူခရံလန်နေနဲ့လာရောက်ပူပေါင်းတဲ့တရင်ရခိုင်ပြည်နယ်ပြိုင်းဖြူကျေးရွာအစုလိုက်အပြုံလိုက်တပ်ဖြတ်ခဲ့တဲ့စစ်ရဇဝဲမှုမျိုးနောက်ထပ်ဆက်လက်မလုပ်ဖို့အကြံဖတ်စစ်ကောင်စီကို TNN နေနဲ့ MNDAA ကအတိပေးလိုက်တဲ့တရင်နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းဆနာပြလူတူသပိတ်တရင်တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ကတော့ကျန်ဖတ်စေအုပ်စုကအင်တာနက်ဖြတ်တောက်ခြင်းပိတ်ဆို့ခြင်းနေနဲ့ဆက်လင်းပြီးမြို့သားညီညွတ်ရေးဆိုရကကြေညာချက်ထုတ်ပြန်လိုက်တဲ့တဲ့မှာအကျန်ဖတ်စေအုပ်စုကပြည်တွင်းမှာအင်တာနက်ဖြတ်တောက်ခြင်းပိတ်ဆို့ခြင်းပြုလုပ်နေတာနဲ့ဆက်လင်းပြီးတော့မြို့သားညီညွတ်ရေးဆိုရကစွန်လ9ရက်စွဲနဲ့ကြေညာချက်ဆောင်ကိုဒီကနေ့မှထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာအကြံဖတ်စီအုပ်စုကတိုင်းပြည်အာဏာကိုမတရားလုယံစ조사ခဲ့ပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံကကမ္ဘာပေါ်မှာအင်တာနက်ဖြတ်တောက်ပိတ်ဆို့ခံရမှုဒုတိယအများဆုံးနိုင်ငံဖြစ်လာပြီးတိုင်းနယ်ပြည်နယ်14ခုအနက်13ခုမှာအင်တာနက်ဖြတ်တောက်ခံရမှုများနဲ့ရင်ဆိုင်နေရကမြို့ပေါင်း80ကျော်မှာလည်းအင်တာနက်ပိတ်ဆို့ခံရမှုများနဲ့ဆက်လက်ရင်ဆိုင်နေရတယ်လို့ဆိုပါတယ်ရခိုင်ကအကြံဖတ်စီအုပ်စုကပြည်သူလူထုကိုကြုံတွေ့နေရတဲ့အထွေထွေစီးပွားရေးအကျက်တဲ့စိုးရိမ်ထိတ်လန့်မှုများနဲ့၎င်းတို့ရဲ့ရုပ်ပိုင်းဆိုင်ရာအကြံဖတ်မှုများစိတ်ပိုင်းဆိုင်ရာထိုးနှက်မှုများဆရာဇဝဲမှုကျူးလွန်မှုများကိုဖုံးကွယ်နိုင်ရန်အတွက်သတင်းသိပိုင်권ကန့်တတ်ထားခြင်းလွတ်လပ်စွာရေးသားထုတ်ဖော်ပြောဆို권ကိုပိတ်ပင်ခြင်းအင်တာနက်ပိတ်ဆို့ခြင်းနဲ့ဖြတ်တောက်ခြင်းများကိုလက်လက်သဖွဲ့အသုံးပြုနေတယ်လို့ထောက်ပြထားပါတယ်ဒါပြင်အကြံဖတ်စေအုပ်စုကပြည်သူများသုံးဆွဲနေသောကမ္ဘာတော်လူမှုကွန်ရက်စာမျက်နှာဖြစ်တဲ့ Facebook ကိုပိတ်ပင်တာသုံးဆွဲသူတွေရဲ့တည်နေရာနဲ့ဖုန်းနံပါတ်များဖုန်းအတင်းရှိဆက်သွယ်ရေးနံပါတ်ခွန်တက်များစာတို SNS မက်ဆေ့များကိုဝင်ရောက်ဖတ်ရှုသိရှုနိုင်သောသုံးဆွဲသူတွေရဲ့ကင်မရာကိုဝင်ရောက်အသုံးပြုနိုင်သော Application ကိုမသုံးဆွဲတဲ့အချိန်မှာပင်သုံးဆွဲသူရဲ့ Data ချက်လက်များကိုသိရှိနိုင်ရန်ရည်ရွယ်ထားတဲ့လူမှုကွန်ရက်စာမျက်နှာတစ်ခုကိုတီထွင်ပြီးပြည်သူလူထု၏ပုဂ္ဂလိကဆိုင်ရာလုံခြုံမှု privacy ကိုအတိလင်းချိုးပေါက်ရန်စ조사လာသည်ကိုတွေ့ရတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။မြို့သားညီညွတ်ရေးဆိုရအနေဖြင့်ပြည်သူလူထု၏အခြေခံလူခွင့်ရေးများကိုကန့်သက်ချုပ်ချယ်ပိတ်ဆို့ရန်စ조사နေတဲ့အကြံဖတ်စေအုပ်စုရဲ့လုပ်ရများကိုအပြင်းအထန်ရှုံချပြီးအကြံဖတ်စေအုပ်စုရဲ့ထိန်ချုပ်မှုအောက်မှကင်းလွတ်သောနေရာများမှာလွတ်လပ်သောအင်တာနက်ကွန်ရက်အစားထိုးတည်ဆောက်နိုင်ရေးကိုဆက်လက်စ조사ဆောင်ရွက်သွားမယ်လို့အတည်ပြုထားပါတယ်။တိုင်းသားပြည်သူအများရဲ့နိုင်ငံသားအခွင့်အရေးလွတ်လပ်စွာရေးသားထုတ်ဖော်ပြောဆိုခွင့်သတင်းသိပိုင်ခွင့်စတာတွေကိုပြန်လည်ရယူထိန်းသိမ်းနိုင်ရမှာအကြံဖတ်ဆရာနာရှင်စနစ်ကိုအမြန်ဆုံးအမြင့်ဖြတ်နိုင်ရေးကအ धिक ကြတဲ့နိုင်ငံတကာအတိုင်ဝင်းအနေဖြင့်လည်းလက်ရှိဆင်လန်းနေသောတော်လိုင်းရေးကိုယခုထက်ပိုမိုထောက်ခံအားပေးပံ့ပိုးဆောင်ရွက်ကြရန်အတွက်လည်းမြသားညီညွတ်ရေးဆိုရကတိုက်တွန်းထားပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့တွင်ကတော့နိုင်ငံခြားရေးဝန်ကြီးဒေါက်စင်မောင်နဲ့ဩစတြေးလျနိုင်ငံပြည်နယ်လွှတ်တော်ကိုယ်စားလှယ်များတွေ့ဆုံဆွေးနွေးရတဲ့တွင်မောင်မြို့သားညီညွတ်ရေးဆိုရာနိုင်ငံခြားရေးဝန်ကြီးဌာနပြောင်စုဝန်ကြီးဒေါက်စင်မောင်နဲ့ဩစတြေးလျနိုင်ငံပြည်နယ်လွှတ်တော်ကိုယ်စားလှယ်များဖြစ်တဲ့တောင်ကို SSB ဂျွန်ဘူဘရက်တို့တွေ့ဆုံဆွေးနွေးခဲ့ကြတယ်လို့ဇွန်လ9ရက်နေ့မှာထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ထဲမှာဇွန်လ6ရက်နေ့မှာနိုင်ငံခြားရေးဝန်ကြီးဌာနပြောင်စုဝန်ကြီးဒေါက်စင်မအောင်ကတောင်ဩစတြေးလျပြည်နယ်လွှတ်တော်တောင်ဩစတြေးလျပြည်နယ်အစိုးရရိုးရာရင်ကျင်းမှုများနှင့်ခရီးသွားလာရေးဝန်ကြီးဇိုးဘတ်တန်ဆန်ပြည်နယ်လွှတ်တော်ကိုယ်စားလှယ်များဖြစ်တဲ့တောင်ကို SSB နဲ့ဂျွန်ဘိုဘရက်တိုအားရင်းနှီးစွာတွေ့ဆုံခဲ့ပြီးမြန်မာနိုင်ငံရဲ့လက်ရှိအခြေအနေနဲ့မြို့သားညီညွတ်ရေးဆိုရရဲ့ဆောင်ရွက်မှုများမြန်မာနိုင်ငံအတွင်းဒီမိုကရေစီနဲ့လူ့ခွင့်ရေးပြန်လည်ထူထောင်ရေးချမှတ်ထားတဲ့စီရင်များကိုအတိအပြည့်နေခဲ့ပါတယ်ပြောင်စုံဝင်ကြီးဒေါ်စင်မအောင်ကမြန်မာနိုင်ငံမှာလက်ရှိဖြစ်ပေါ်နေသောနိုင်ငံရေးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကျက်တဲနဲ့ပတ်သက်ပြီးခြုံငုံသုံးသက်ချက်ကိုရှင်းလင်းပြောကြားခဲ့ပါတယ်
ဒါပြင်မြို့သားညီညွတ်ရေးဆိုရာရဲ့ကျိုးပန်းအားထုတ်မှုများအပေါ်နိုင်ငံတကာကပုံမူနားလည်ကထိရောက်တဲ့ပံ့ပိုးကူညီမှုများရရှိရေးနဲ့မြန်မာနိုင်ငံပြည်သူများရဲ့အရေးတကြီးလိုအပ်ချက်များကိုကင်တွယ်ဖြေရှင်းရဲ့ရည်ရွယ်ချက်နဲ့မြို့သားညီညွတ်ရေးဆိုရာရဲ့မဟာဗျူဟာများအကောင့်ထဲဖော်မှုများကိုလည်းအလေးပေးပြောကြားခဲ့ပါတယ်။ တောင်ကိုအစပီနဲ့ဂျွန်ဘိုဘရက်တိုကလည်း၎င်းတို့ကမြန်မာနိုင်ငံပြည်သူများနဲ့အတူယက်တီလျက်ရှိပြီးမြန်မာနိုင်ငံပြည်သူများရဲ့ဒီမိုကရေစီလိုလားချက်ကိုထောက်ခံကြောင်းထောက်လောင်းပြောကြားခဲ့ပါတယ်။ တောင်အော်စတြေးလျပါလီမန်အောက်လွှတ်တော်သဘာပတိကပြောင်စုဝင်ကြီးဒေါ်စင်မအောင်ရဲ့အဖွဲ့ကိုကြိုဆိုခဲ့ပြီးပြောင်စုဝင်ကြီးနဲ့အဖွဲ့ကပါလီမန်ကျင်းပနေပုံနဲ့လှုံ့ထုံးလုံနည်းများအားလေ့လာခဲ့ကြပါတယ်။ ပြောင်စုဝင်ကြီးဒေါ်စင်မအောင်ကမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့ဒီမိုကရေစီခီလန်းကိုပံ့ပိုးရမှာနိုင်ငံတကာပူးပေါင်းဆောင်ရွက်မှုရဲ့အရေးပါမှုနဲ့ဒီမိုကရေစီမဟာမိတ်များရဲ့အခန်းကဏ္ဍကိုအလေးပေးပြောကြားခဲ့ပြီးတောင်အော်စတြေးလျပြည်နယ်ပါလီမန်ကနှွေထွေးစွာအခမ်းအနားကဲပြီးပံ့ပိုးကူညီမှုအတွက်ကျေးဇူးတင်ရှိကြောင်းပြောကြားခဲ့တယ်လို့နိုင်ငံခြားရေးဝန်ကြီးဌာနကထုတ်ပြန်
အခုဆက်လက်တင်ဆက်ပေးမှာကတော့ခန်းဒီခရိုင်နဲ့မော်လိုက်ခရိုင်အတွင်းပြုလုပ်ခဲ့တဲ့စီရေးတွေမှာအကြမ်းဖက်စစ်အုပ်စုထံကနေလက်နက်ခရိုင်တွေတင်စီရမိခဲ့တယ်လို့အမတ်တေစစ်သည်သားကအသိပေးလိုက်တဲ့သတင်းမှာစကိုင်းတိုင်းခန်းဒီခရိုင်နဲ့မော်လိုက်ခရိုင်တို့မှာမေလအတွင်းပြုလုပ်ခဲ့တဲ့စီရေးတွေကအကြမ်းဖက်စစ်အုပ်စုထံကနေလက်နက်ခရိုင်အမြောက်များကိုတင်စီရမိခဲ့တယ်လို့အမတ်တေစစ်သည်သားကမနေ့ကအညာပိုင်းမှာသတင်းထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့မေလအတွင်းပြည်သူ့ကာကွယ်ရေးဘော်တွေကဟုံးမလင်းမြို့နယ်လွှာစင်ကုန်းရွာပရည့်ရွာဖာနိုင်းရွာမုတ်ကလေးရွာတာကုန်းငိုးရွာမြင်းသာငိုးပင်ရွာဇီးပင်သားရွာမက်စလီရွာရေလဲရွာတီလောင်းလန်းစုံနယ်မော်လိုက်ခရိုင်ဖောင်းပြင်းမြို့နယ်ရောင်ဟီးရွာရှေခမိုင်းရွာရှိစခန်းတွေကတင်ဖိုက်ရရှိခဲ့တယ်လို့ဆိုပါတယ်တက်ခဲချင်းရွာဆယ်ချောင်းရွာပကံတောင်ရွာဟပါရွာညောင်ကုန်းရွာချောင်းခွာရွာမက်စလီရွာခုံသာရွာနန်းပန်ရွာအင်ဝိုင်းရွာမော်လိုက်ကုန်းရွာရွှေထီကုန်းရွာစိတ်စွားရွာအနီးမှာရှိတဲ့အကြံဖက်စစ်စခန်းများကိုတိုက်ခိုက်ခဲ့ပြီးလက်နက်ခဲယံများကိုရရှိခဲ့ဖြစ်ကြောင်းအမတ်တစ်စစ်သည်သားကဆိုပါတယ်အာနာဒိန်အကြံဖက်စီအုပ်စုဘက်မှစစ်သား100ခန့်အလောင်း32လောင်းတေဆုံးခဲ့တဲ့ပြင်အကြံဖက်စီအုပ်စုကတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့နေရာတွေကိုလေကြောင်းတိုက်ခိုက်မှုတွေအကြိမ်ကြိမ်ဆောင်ရွက်နေခဲ့တယ်လို့ဆိုပါတယ်။အမတ်တေစစ်သည်သားရဲ့ထုတ်ပြန်ချက်အရမေလအတွင်းအကြံဖက်စီအုပ်စုရဲ့ဖြစ်ပွားခဲ့တဲ့တိုက်ပွဲများအတွင်ပြည်သူ့ကာကွယ်ရေးဘော29ဦးကြဆုံးခဲ့ပြီးအဲ့ဒီစစ်စင်ရေးကိုခန်းဒီခရိုင်တပ်ရင်းများမော်လက်ခရိုင်တပ်ရင်းများအထူးလှုပ်ရှားရေးတပ်ရင်းများခရိုင်မြို့နယ်ကျေးရွာပါကဖားနဲ့ဒေသခံအပြည်သူလူထုတို့ပူးပေါင်းပါဝင်မှုနဲ့ဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ဆက်လက်တင်ဆက်ပေးခြင်းသတင်းကတော့ဂျန်ဖက်စစ်ကောင်စီဘက်ကဘူဂျီတူလက်နက်ခဲယံတွေနဲ့တူ KNN နေနဲ့လာရောက်ပူးပေါင်းတဲ့သတင်းမှောင်အကြံဖက်စစ်ကောင်စီရဲ့မော့ကနင်ခြေဆိုင်စာကာခ19လက်အောက်ခံခလာရ136မှာအသက်35နှစ်အရွယ်ရှိတထောက်ပိုကြီးကျော်မြင့်လွင်ကဇွန်လ9ရက်နေ့မှာ KNN တပ်မ6ထံလာရောက်ပူပေါင်းခဲ့တယ်လို့ KNU ဒုပလယာခရိုင်ပြည်သူဆက်ဆံရေးနှင့်သတင်းပြန်ကြားရေးကသတင်းထုတ်ပြန်ပါတယ်ကရင်မျိုးသားစီယုံ KNU ထံကိုလာရောက်ပူပေါင်းတဲ့တထောက်ပိုကြီးကျော်မြင့်လွင်ကို KNN တပ်မ6ကထောက်ပံ့ငွေကျပ်30,000ကျပ်ကူညီထောက်ပံ့ခဲ့တယ်လို့ဆိုပါတယ်တထောက်ပိုကြီးကျော်မြင့်လွင်က MA3 တလက်ကြီပေါက်3ပေါက်ကြီ130တောင်း MA5 တလက်ကြီပေါက်1ပေါက်ကြီ12တောင်းနဲ့အင်နာဘုံဖုံးသည့်လေးလုံးနဲ့အတူ KNN တပ်မ6ထံသို့လာရောက်ပူပေါင်းခဲ့တာပါနောက်ထပ်တင်ဆက်ပေးခြင်းတဲ့တွင်ကတော့ရခိုင်ပြည်နယ်ပြိုင်းဖြူကျေးရွာအစုလိုက်ပြုံလိုက်တပ်ဖြတ်ခဲ့တဲ့ဆရာစွေမှုမျိုးနောက်ထပ်ဆံမလုပ်ဖို့အကြံဖက်စစ်ကောင်စီကို TNN နဲ့ MNDAA ကသတိပေးလိုက်တဲ့တွင်မှာရခိုင်ပြည်နယ်စစ်တွေမျိုးနယ်ပြိုင်းဖြူကျေးရွာကအပြစ်မဲ့ဒေသခံတွေကိုစစ်ကောင်စီကလက်ရဲဆက်ရဲနဲ့အစုလိုက်အပြုံလိုက်တပ်ဖြတ်မှုမျိုးနောက်ထပ်မကျူးလွန်ဖို့တောင်းမျိုးသားလူမျိုးရေးတပ်မတော် PSN နဲ့ TNN ကိုကန့်တက် MNDAA တို့ကသတိပေးထုတ်ပြန်လိုက်ပါတယ်အခုလိုဂျန်ဖက်စစ်ကောင်စီကဆရာစွေမှုကျူးလွန်နေတဲ့လောက်ရတွေကိုအခုလိုလက်ရဲဆက်ရဲမကျူးလွန်နိုင်ရေးအတွက်တော်လိုင်းအင်အားစုတွေလူထုအခြေပြုအဖွဲ့အစည်းတွေသတင်းမီဒီယာတွေကကန့်ကွက်ရှုတ်ချတာကျူးလွန်နေဖြစ်ရမှန်တွေကိုရယူတင်ပြတာတွေကိုဝိုင်းဝန်းပြုလုပ်ချဖို့ကိုလည်းတောင်းဆိုထားပါတယ်အကြံဖက်စစ်ကောင်စီအနေနဲ့အခုလိုမျိုးကျူးလွန်မှုကိုရခိုင်ပြည်နယ်သားမကမြန်မာနိုင်ငံတနင်္ဂနွေအနှံပြနောက်ထပ်ထပ်မလုပ်ဖို့အမြန်ဆုံးချက်ချင်းရပ်တန့်ဖို့နဲ့ဒီကျူးလွန်ခဲ့ခြင်းအပေါ်အပြည့်အထံကန့်ကွက်ရှုတ်ချတယ်လို့ပလောင်ပြည်နယ်လူမျိုးရေးတပ်ဦးတောင်မျိုးသားလူမျိုးရေးတပ်မတော် PSN နဲ့ TNN အနေနဲ့မြန်မာနိုင်ငံအမတ်တရားနဲ့တရားမျှတသောအမျိုးသားပါတီမြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDJP MNDA တို့
နှစ်ဖွဲ့ပူးပေါင်းပြီးတော့ထုတ်ပြန်လိုက်တာပါအခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြတ်ချိန်မုံရီလူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ကဒီကနေ့မှကျန်းဖက်စစ်တဲ့ကြာရှုံရေးဖြစ်တဲ့ခြိတဲ့ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လှန်ပြည်သူတွေကရမပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကျန်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ခြိတဲ့ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ရှမပြည်မြို့နယ်ရဲ့နောက်ပြန်ဖလှယ်ချေတီတော်လိုင်းတပိတ်စစ်တောင်းကအကျန်းဖက်စစ်တဲကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေကနောက်ပြန်ဖလှယ်ချေတီတော်လိုင်းတပိတ်စစ်တောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကျန်းဖက်စစ်တဲကြရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှမပြည်မြို့နယ်မှာအောင်လန်လွှင့်မီတောင်းသွင်းနေတပိတ်စစ်တောင်းကအကျန်းဖက်စစ်တဲကြရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လိုင်းပြည်သူတွေကအောင်လန်လွှင့်မီတောင်းသွင်းနေတပိတ်စစ်တောင်းဆိုတဲ့စာသားကိုကင်ဆယ်ပြီးအကျန်းဖက်စစ်တဲကြရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ဒေသခံတော်လန်ပြည်သူတွေကနေမင်းမင်းတက်မှုတွေကြားရတဲ့ကပင်အကျန်းဖက်စစ်တဲကြရှုံရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပါ။ဒါကတော့စွန်လ10ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။